ကျွန်တော်ကကျွန်တော်ရဲ့တူတီချင်းမိတ်ဆွေများမင်္ဂလာပါနော်ဒီလိုမနေ့နော်မင်္ဂလာရှိတဲ့မနေ့ခင်လေးပါကျွန်တော်မိတ်ဆွေတွေအားလုံးကိုနော်ကျွန်တော်ဒီနေ့အဖွင့်နေ့တနင်္လာနေ့ပေါ့နော်25ရက်3လ2024တနင်္လာနေ့တနေ့တာနေကုန်ဝမ်းချင်းတစုံရကျွန်တော်မိတ်ဆွေတွေကိုကျွန်တော် main ဩကွက်ကဲကျွန်တော်ထုတ်ပေးမယ်နော်ကျွန်တော်ချင်းမိတ်ဆွေတွေအားလုံးဒီနေ့တနေ့တာအဖွင့်နော်ဖွင့်နေ့တနေ့တာနေကုန်မှာကျွန်တော်မိတ်ဆွေတွေအားလုံးတနေ့တာနေတိုက်ကနန်းလေးမှာလည်းအဆင်ပြေသွားအောင်လို့ကျွန်တော်တနင်္လာနေ့ညနေ25ရက်တနေ့တာနေကုန်ဝမ်းချင်းတစုံနဲ့ကျွန်တော် main ဩကွက်ကိုကျွန်တော်ပြောပေးမယ်เนาะကျွန်တော်ချစ်မိတ်ဆွေတွေကအကြိုက်တွေ like ဆော့လိုက်เนาะ subscribe ရတဲ့ကျွန်တော်ချစ်မိတ်ဆွေတွေကเนาะကျွန်တော် channel ရအိုက် subscribe ဆိုတဲ့စာတန်းလေးကိုနှိပ်ပြီးွားလို့ရှိရင်ခေါင်းလောင်းလေးကိုဘေးရခေါင်းလောင်းလေးကိုတီးထားเนาะလက်မလေးလေးပေးကျွန်တော်မိတ်ဆွေတွေအားလုံးကိုကျွန်တော်တို့ဒီနေ့25ရက်တလင်းလာကျွန်တော်တို့အဖွင့်နေ့တနေ့တာအတွက်ကိုကျွန်တော် main ဩကွက်ကျွန်တော်ပြီးမယ်ဝမ်းချင်းတစုံကျွန်တော်ပြောပေးမယ်เนาะကျွန်တော်ချစ်မိတ်ဆွေတွေကအကြိုက်တွေ like ဆော့လိုက်เนาะဒီနေ့ကျွန်တော်25ရက်တလင်းလာအဖိုးနေ့တနေ့တာနေကုန်ဝမ်းချင်းရကျွန်တော်တို့တုံညာ8ဆိုတဲ့ဝမ်းချင်းပြီးစင်းเนาะတုံညာ8ဆိုတဲ့ပြီးစင်းဝမ်းချင်းရှိမယ်เนาะအပြီးစင်းဝမ်းချင်းအဲ့ဒီမှာကျွန်တော်တုံညာနေကိုကျွန်တော်3ခွက်ထုတ်ပြီးမယ်ကျွန်တော်8နေကိုကျွန်တော်3ခွက်ထုတ်ပြီးမယ်ကျွန်တော်မိတ်ဆွေတွေကเนาะအကြိုက်တူရင် like ဆော့လိုက်เนาะ8တုံညာဆိုတဲ့ဝမ်းချင်းရကျွန်တော်ဒီ25ရက်အဖိုးနေ့เนาะတလင်းလာနေ့ဒီနေ့တနေ့တာအဖိုးက8တုံညာဆိုတဲ့ဝမ်းချင်းပြီးစင်းရှိမယ်เนาะကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်အဲ့ဒီမှာတုံညာနေကကျွန်တော်တို့36 38 33เนาะ8เนี่ยจ้าเราจะรู้81 85 81 81เก85เย82เก39เนี่ยจะรู้36 38 33เนาะ8 39ဆိုရဲ့အပီးစင်းဝမ်းချင်းရှိမယ်သူကအဲ့ဒီမှာ8 39လို့လဲအပီးစင်းသွားနိုင်တယ်เนาะဝမ်းချင်းအပီးစင်းအဲ့ဒီမှာကျွန်တော်တို့เนาะကျွန်တော်ရွေးထုတ်ပေးတာလဲတေကွက်ကလေးတွေရ39နဲ့ဆိုရင်ကျွန်တော်တို့36 38 33ရှင်းနေရကြတော့ကျွန်တော်တို့81 85 82เนาะ81 85 82ရှင်းနေရ81 85 82 3ညာနေရကျွန်တော်တို့36 38 33 36 38 33เนาะကျွန်တော်မိတ်ဆွေတွေအားလုံးအဲ့ဒါလောက်ဆိုလို့ရှိရင်เนาะကျွန်တော်အခုပြောပြတဲ့တနေ့တာအဖွင့်နေ့တနေ့တာနေကုန်ဝမ်းချင်းတစုံရဲ့ကျွန်တော်တို့ main ဩကွက်ကကျွန်တော်မိတ်ဆွေတွေအားလုံးသိသွားပြီเนาะကျွန်တော်ထပ်ပြောပြမယ်ဒီနေ့အဖို့ဒီနေ့အဖွင့်နေ့25ရက်တနေ့တာနေကုန်ဝမ်းချင်းတစုံကကျွန်တော်တို့တုံညာ8ဆိုရဝမ်းချင်းရှိမယ်အဲ့ဒီမှာကျွန်တော်တို့တုံညာ2ရကျွန်တော်တို့တုံညာ6တုံညာ8တုံညာ3 8နေရကျွန်တော်တို့81 85 82เนาะ81 85 82တုံညာ2ရတုံညာ6တုံညာ8တုံညာ3เนาะကျွန်တော်မိတ်ဆွေတွေကအကြိုက်တွင် like ဆော့ like ကျွန်တော်ချစ်မိတ်ဆွေတွေအားလုံးဒီနေ့25ရက်ကလင်းနာနေ့ဖွင့်ဝင်ခြင်းမှာကျွန်တော်မိတ်ဆွေတွေเนาะအားလုံးအဆင်ပြေသွားအောင်လို့ပါ Okay ပါကျွန်တော်ချစ်မိတ်ဆွေတွေအားလုံးပဲเนาะမင်္ဂလာရှိတဲ့မနေ့ခင်မှာကျွန်တော်မိတ်ဆွေတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေเนาะရေလိုအေးလိုပန်းလိုမွေးကြပါစေစိတ်သွားတိုင်းကိုပါပြီးတော့ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေလို့เนาะကျွန်တော်ချစ်မိတ်ဆွေတွေရဲ့ကိုကျော်ကြီးကမင်္ဂလာရှိတဲ့မနေ့ခင်မှာအားလုံးကိုဆုတောင်းပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေလို့เนาะအားလုံးကိုလည်း